ဒီတတရားတော့ပြီလို့ပဲပေါ့နော်ပြီပါပြီပြီလို့ဖြစ်ပဲလို့ပဲပြိတ္တကာမှာတကယ်လူသားညှိချောင်းပါတော့ဘုရားပြီဟုတ်ကြပါဘုရားအဲဘုရားတရားဆိုတော့လူသားညှိချောင်းလို့တဲ့သူကဘုရားပဲရှိတယ်ဘုရားပဲရှိတယ်ဟုတ်ပါဘုရားဘုရားပြိတ္တဖြစ်တဲ့သူကတော့တကယ်ပဲဒါညှိချတဲ့ဟာကိုသိတော့မှာပေါ့နော်ဟုတ်ပါဘူးဗျာညှိချတဲ့သိပြီလို့ဆိုတာကအဲ့ဒီဘုရားပြိတ္တဖြစ်တဲ့သူကပြောလေကိုပိဒါချင်းချင်းမကြည့်မှမဟုတ်ပြန်တော့ဟုတ်ပါဘူးဗျာဒီကျန်တာတည်ပြီလို့ဆိုတာကြာအဲ့ဒီဘုရားပိဒါဖြစ်တဲ့သူကပြောလေကိုပိဒါချင်းချင်းမကြည့်မှမဟုတ်ပြန်တော့ဘုရားပိဒါဖြစ်နေတော့ဖောက်ပြန်တဲ့ဟာကိုသူကနေတော့မဲ့နေပေထားပြီးနေပြီဟုတ်လားပေထားပြီးနေပြီဆိုတော့ဘောပြန်တော့ဘူးအဲ့လို့ဆိုတော့တကယ်အဲ့ဒီသူတယောက်ရဲ့အကူကြီးကိုရယူတာတို့အဲ့ဒီအကူကြီးတယောက်ကိုကိုယ်ကနေပြီ
ဆောဟုတ်ပါဘူးခင်ဗျာကိုယ့်ရဲ့မွေးရင်သားချင်းကူညီတာလို့ဆိုတာပါအဲ့လိုပဲနားကူထားပြီးနေကြပါမပေးဘူးလို့ပါလို့ဆိုဖြစ်အောင်ပါတော့ဖြစ်ပါတယ်ခင်ဗျာအဲ့အလိုမျိုးလို့ဘယ်ပိဋကနဲ့မှကိုမတူဘူးဘုရားပိဋကသာဟုတ်ပါဘူးတကယ်ဝယ်သွားပြီဆွေပေါ့နော်ရှင်ပါဗျာအဲ့လိုဆိုတော့သိတယ်လို့ခေါင်းတာပေါ့နော်ရှင်ပါလို့ခေါင်းတာပေါ့အဲ့ဒီအဖြစ်မျိုးကိုအဲ့ဒီအဖြစ်မျိုးကိုမြင်မှအဲ့ဒီအဖြစ်မျိုးကတကယ်အရှိတယ်အဖြစ်ပဲပေါ့လားနော်ရှင်ပါဗျာရှိတဲ့အဖြစ်ကိုမြင်မှအဲ့ဒီမြင်တာဟာဘာကြောင့်လဲလို့ဆိုတာမျိုးလို့လိုက်လိုက်တော့ခုနတရားစီရောက်တော့ဟောပေါ့လားရှင်ပါဗျာเออเตียาကိုအမြင်ပြားပြီးတော့ဆွေးကတော့အဲ့ဒီဘေးသားအဖြစ်ကိုသူလည်းမမတွေ့ဘူးလားဆိုတဲ့အခါကျသူကအဲ့ဒါလည်းမယုံဘူးရတော့ရှင်ပါဗျာအဲ့ဆိုပြောလို့မရဘူးဗျရှင်ပါဗျာလက်တွေ့ရမှသိတာเนาะရှင်ပါဗျာအဲ့အဲ့လိုလက်တွေ့ရမှသိတာဆိုတော့အဲ့ဒီဘေးသားအဖွဲသားတကယ်ဖြစ်ပြီးလားလူတွေအဲ့ဒီတကယ်ဘေးသားကိုပြည်ပသားလေးလုံနိုင်ကြရဲ့တော့အောင်မြင်လိုက်ရောမသိဘူးအောင်မြင်လို့ဘလို့အောင်မြင်လိုက်မှမတည်ဘူးလို့ဆိုတာဒါနဲ့မကပဲတဲ့ပြောမှနေရတာလေပြောတော့ပြောပါပြောပါခင်ဗျာပြောပဲဆိုတာဥပမာဆိုကြပါဆိုခင်ဗျားတို့လည်းပဲဒါအသက်တွေအတားအယရတယ်ပြီးတော့တော့ပြန်ပါခင်ဗျာအဲ့လိုပဲကိုယ်အခေါ်လေးအနေနဲ့အဲကြည့်တဲ့ခါမှာတော့အဲဒုဟိုယောက်ျားယူထားရင်ယောက်ျားရှိသေးကြံလဲရှိသေးနေမယ်ရှင်ပါမရှိတော့ခြင်းလည်းမရှိဘူးတော့ရှင်ပါအဲသာသမီတွေမွေးဖွားထားတဲ့ဆိုတော့လေသာသမီတွေလည်းပဲရှိသေးခြင်းပဲရှိသေးနေမယ်မရှိခြင်းလည်းမရှိတော့ဘူးတော့ရှင်ပါခင်ဗျာတကယ်တော့အဲ့လိုမျိုးလို့ရှိသေးရင်တော့လေအဲ့ဒါလေးနဲ့ပဲပိုက်ဖက်ပြီးပြောနေရမှာမဟုတ်လားဟုတ်ပါခင်ဗျာတကယ်လို့မရှိတော့ဘူးဆိုတော့တော့မှာသူကနေပြီးတော့သူ့ရဲ့ဒီဗုဒ္ဓဘိက္ခာအချင်းများတော့တကယ်ရှိတယ်ဟုတ်လားရှင်ပါခင်ဗျာအဘွားပြောပဲဖြစ်ရဲ့အဘွားတော်ဟုံးညော့ပေါ့နော်ရှင်ပါဗျာတော်တော်ဟုံးညော့ဆိုလို့ရှိရင်သူဗုဒ္ဓဘိက္ခာရှိတဲ့အပိုင်းဆရာတွေကိုသွားလည်တာတော့ဟုတ်ပါဗျာအဘွားခင်ဗျားတို့မော်ရွာလေးရောက်တယ်ရှင်ပါဟိုပါတယ်ဘုဘဆရာတော်ကြီးစီတော်ရောက်ခုလေဆိုတော့ဟုတ်ပါဗျာပို့ပေးပါခင်ဗျာအေးရတဲ့ခါလဲဒါဘာလဲဆိုရင်တော့ဒါတကယ်ကိုဗုဒ္ဓဘိက္ခာဖြစ်နေအဲ့ဒီဘုန်းကြီးသာဒီယူဆတဲ့ရှိနေတာပေါ့ဖြစ်တယ်လို့ဆိုပြီးဟိုကနေတော့မယုံနိုင်ဘူးဆိုရင်သွားပါမလားဗျာဟုတ်ပါသွားပါဗျာအဲအဲ့လိုပဲတခြားလည်းပဲဟိုရွှေဘိုးစီလည်းရောက်ဟုတ်တယ်မလားနော်ဟုတ်တယ်ဗျာဟာဆိုတဲ့တစ်သေးလေးပါတစ်သေးလေးဟိုမုံရွာလည်းရောက်အဲမုံရွာလည်းရောက်ရောက်တာဟုတ်ပါဘူးမဟုတ်ဘူးဟုတ်တယ်အဲအဲ့လိုရောက်တာကိုယ်ရဲ့ကွာစိတ်ကြကိုသူ့အတင်းနဲ့ရင်းနှီးနေလို့ပေါ့လက်ပါနန်းနာရောက်ပါတယ်ဟမ်တတိတဲ့လူလက်ပါနန်းနာရောက်ပါတယ်လက်ပါနန်းနာရောက်လဲဆိုဟုတ်တယ်အဲ့လိုရောက်တာကိုယ်တိုင်ကိုကဒါစိတ်ကြရဲ့ဒါအခေါ်လေးဖြစ်နေလို့ပေါ့နော်ဟုတ်ပါဗျာဟုတ်ပါဗျာချစ်ချင်းစရာကောင်းပါတယ်ဟုတ်တယ်အပိဒတ်ချစ်ဖြစ်နေလို့အပိနဲ့တော့ဘယ်လိုလဲတော့ဘာမှမဟုတ်ဘူးအတူတူရောဖြစ်တည်နေရဘုံဘုံကလည်းတတိတော့လည်းသူကနောက်မှလည်းမရောက်တော့ရတတိတော့လည်းရန်ငင်းတောင်မှဘုံဘုံစီလာလေတပိတော့အိမ်ကိုရောက်လာတာသူတို့နှစ်ယောက်ကဟုတ်တယ်ဘောရဲစီလည်းရောက်တာပဲဟောတော့ထွတ်ထွတ်တော့အိမ်တော့ဟောတော့ရောက်တော့ထွတ်ထွတ်စီလည်းရောက်လိမ့်ဆန်တော့လိမ့်ဆန်ကိုလိမ့်ဆန်ဘောတော့တပိတော့အိမ်ကနောက်ခောက်တော့တယ်အငားနေတဲ့အိမ်ကတခါအိမ်တို့ရောက်တယ်လိမ့်ဆန်ကတော့ဟိုခင်းနေဝေဆိုတော့လာဦးမော်ဆိုပြောခုခင်းနေဝေဟိပါဘူးလို့စီကြီးလေးဟိုကရဲ့သမီးကအဲ့ဒီလေတော့ပါလိမ့်ဆန်ကိုမဆက်ပဲဒီလိုရခင်းနေလိုက်လား
โอเคเนี่ยไหลนี่ไหลลาวหมดสิเนี่ยเอ้ยไอ้นี่မျိုးသမီးဟုတ်တယ်သူ့မောင်တော့သူ့ကိုလာနေတယ်ဒီရက်တိတောက်တယ်အဲသူ့ကိုယ်ရက်တိတောက်တယ်သူကတော့မလာနိုင်တော့ဘူးဖြစ်သွားတယ်နဲ့တူတယ်ဟုတ်ဟုတ်သူ့အေးရဲ့အလောက်ကပေါ့နော်အဲအဲ့လိုဖြစ်သွားတယ်နဲ့တူတယ်ဟုတ်ပြဲတပီတော့အဲ့ဒီဘုဓမ္မမိတ်ဆွေတွေအချင်းချင်းကို စကားပြောတာအရာတော်ရှိတာဟုတ်တယ်အဲ့ဒါကတကယ်ကိုရတယ်နော်ဘုရားပိတာပဲဘုရားပိတာပဲတကယ်တော့ဒါသူတို့ကကိုယ်တော့မရှိလို့ကိုယ်စီတော့လားမလဲတိုင်ဘူးပေါ့နော်ရှင်းပါဗျာတကယ်တော့ကိုယ်စီလဲသူတို့လားလဲတိုင်ရမှာနော်ဟုတ်တယ်လားလဲလဲကွာရင်းနီနီနဲ့ပဲဒါအခါတို့ကျွေးမွေးတို့ เปียเนี่ยไปหรือหลบมาไว้หมดล่ะครับไม่ปล่อยเลยเปียตะบี้เดี๋ยวก็ต้องติดเนี่ยบาโลเปียเนี่ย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 เปียเน
တော့လာလို့မီးတယ်တပည့်တော်ဟုတ်တယ်တကယ်အဲ့လိုချစ်ရပါဗျာဟုတ်ပါဘူးပြီးတော့လေအဲဘယ်လိုသူမိုးခြင်းဆိုရင်လည်းပဲဟုတ်ပါတော့တင်ကြည့်ရအောင်ဟုတ်တယ်ဒါပါဦးညွှန်ဆိုလို့ရှိရင်မိုးခြင်းမွေးရတူပါမဟုတ်တာဟုတ်ပါခင်ဗျာသူမွေးရဖားကမွေးပါပါဟုတ်လားအာကမွေးပဲလို့လေဖာကပြက်ပြီဆိုတာဗျာပြန်ပါအာကပြက်တဲ့အချိန်ကျတော့သူတို့လည်းမိုးညင်းထွက်ပြေးလာခဲ့ကြလို့ပေါ့နော်ဟုတ်ပါဘူးအဲအဖေရောအမေရောကျန်တဲ့သားသမီးတွေရောအဲလိုမိုးညင်းပါအိမ်ဝဲပြီးတော့နေဟုတ်တော့လားနော်ဟုတ်ပါဘူးအေးအဲ့လိုပဲအဲအယူဆအနေနဲ့ဆိုလို့ရှိရင်တော့လည်းပဲအဲကျုပ်တို့အယူဆကိုလိုက်တာနေတဲ့သူတွေရှိတာပေါ့နော်ရှိရပါဘူးဗျာလူတွေမတတ်ဦးမျိုးအောင်လို့လားဦးမျိုးတို့အော်တို့ဒီနိုင်လို့လာပြန်တော့တိတ်ကြီးလို့အကြီးနိုင်လို့ဟုတ်တယ်ဟုတ်တယ်ဒါကိုရှိသေးတယ်ဒါကန်တည်းအများကြီးရှိတော့ဘုံကြီးဖွဲ့နေတယ်အများကြီးရာအဲအဲ့တော့ဒီလိုရှိတာဝဲဖြစ်တာပဲမဟုတ်လားဟုတ်ပြိတ္တဖြစ်နေတာပြိတ္တဖြစ်နေတာပြိတ္တဖြစ်နေတယ်တတိတော်ကပြောတယ်ခင်ဗျာအတီရိုးကိုကြည့်ပြီးတော့ရဟိတံလုံးကအတီရိုးအညီကိုခုတတိတော်ကဒီအဲ့ဒီရွယ်လို့အဲ့ဒါဆိုလို့ရှိရင်တို့ပြည်တော်တို့ကအန်တီကိုအားကြတာပေါ့နော်အန်တီကကျတော့အဲ့လိုမျိုးအိမ်ကြီးလဲပတ်တယ်သူကသူရင်းချက်ကြပြီဆိုတော့ခုဖြစ်လိုက်ကြတော့ခုခဏနေပြန်ခေါ်လိုက်ကြရောအဲ့တော့ပြောတရားကြီးလို့ပြီးတော့အဲ့တော့မှရင်းတောင်းကလည်းအယူဆနေအယူဆနေရတာပေါ့အဲ့လိုလေးလေးလို့ဒုလဲလို့ဒီလိုတွေတို့နေရပြည်တော်ကိုရောက်ပြီပေါ့ဗျာသူကလည်းအဲ့လိုလေးချစ်ချင်ပါတယ်တို့ပြောလိုက်ပါသေးတယ်အန်တီကိုအားကြတယ်လို့အဲ့ဒီတော့ငါလို့ဟုတ်တော့ဟုတ်ပါတယ်ဆံမူနာပေးထားကြလေ။ဟုတ်ကဲ့ဆံမူနာလေးတို့တပည့်တော်တို့ယူရမယ်။အတော့အဲ့တော့ဗေဒဗုဒ္ဓဘိက္ခာဖြစ်နေ။ဒီဝိသကစနစ်နဲ့ကိုချပြီးတော့ဖွဲ့ထားတာမဟုတ်သေးဘူး။ဟုတ်တယ်။ဟုတ်တယ်။ဟုတ်တယ်။တကယ်အဲ့ဒီစီကိုစနစ်နဲ့ကိုလေချပြီးတော့ကိုဖွဲ့ထားရင်တော့လုံးရမှာပေါ့။လုံးရတော့ပါဗျာ။ပြီးတော့ဖုံးနေလည်းအခုရှိတာဆိုတဲ့အခါကျတော့သိမှာပေါ့နော်။ဟုတ်တယ်ဗျာ။ဥပါဒေဥကြောင်းရေးလည်းမရဘူးလို့ဖြစ်နေတယ်ဆိုရင်မဲ့ဘယ်လိုဖြစ်သွားတယ်ဆိုရင်အမေသားပြီတော့ဘုကုန်ပြလိုက်ကြပါတော့ကုန်ပြရတာပါတော့ဟုတ်ကဲ့ပါဟောအဲ့လိုဆိုတဲ့အခါကျတော့ဥကြောင်းရေးလည်းမရလည်းဘယ်နဲ့မှမလုပ်ရဲတော့ဖြစ်သွားမှာပေါ့နော်ဟုတ်ကဲ့ပါအဲ့လိုဖြစ်သွားမှာတော့ဒီနေ့တော့ဥကြောင်းရေးပုံဆက်တယ်မလားဆက်လေးဟုတ်ပါဘာလဲဆက်လေးတော့အောင်ပါလေအောင်လိုက်ရအောင်မင်းပြောတာပဲပြောလားပြောတယ်ဟောပြောဆယ်လေးလေးကိုပြောတာမဟုတ်ဟုတ်တော့ပါပြီလေအောင်မင်းကြီးတဲ့သူတို့ဒီဟာဒီကကိလေသာတွေကနေဥပ္ပတ္တိမတူဘာမသိဘူးလို့ပြောရင်အဲ့ဒါသိတယ်မသိတယ်အသာထားလိုက်ပါဦးခရီးမဟုတ်အောင်တာဥကျိုအေးလောက်ပါဦးဘူးဘာဖြစ်ဒီလိုရံဖြစ်တော့ကြာတော့မသိတော့ကျွန်တော်ဗျာမသိတော့အားကြီးအားနာတယ်ဗျာကျွန်တော်အားကြီးကိုအားနာတယ်ဗျာတဲ့အနာရယ်မပြောနဲ့တော့ဥကျော်အေးရဲ့ခမားကမျက်နှာကြီးကိုဟော့ကီဘောက်ဖုန်းနဲ့ပြောနေတာလို့ပြောနေတာမှခီရလို့ဟုတ်ကဲ့တလုံးမှမပြောတော့ဘူးလို့ဖြစ်အောင်လို့ဟိုကအခန်းထဲမှာသွားတာကိုနဲ့စာရင်ပုံမှန်လေးနဲ့တိတက်တာပြီတိတက်စာရင်ပုံမှန်လေးဘာတော့ तू ကစိတ်တူတယ်လို့ပြောတာဟုတ်ပါဘူးခီရကတော့စိတ်ဆက်တယ်ဟုတ်တယ်ဟုတ်တယ်လားနော်ဟုတ်တယ်ပြန် तू ကတော့အော်လာဟစ်တာတွေတဲ့ဟုတ်လားဟုတ်တယ်ပြန်အဲဟောက်တာနောက်တာတွေနဲ့စိတ်တူတယ်လို့ဒီကယဟန္တာကြီးဆိုတော့အရှင်ဘုရားလည်းဘယ်နေရာဖြစ်ဖြစ်တော့အုပ်ဆိုးနေတဲ့ပုံစံမျိုးပြသူ့ပုံစံကြီးရလေဟုတ်ပါတယ်မာနပါပဲတကယ်ဟုတ်ပါတယ်မာနပါပဲ
ဟုတ်ပါတို့လောက်ထားကြတဲ့ဟာတွေဟုတ်တယ်ဆိုတော့ဟုတ်ပါဗျာအဲ့တော့ပြောရရင်ဒါကျုပ်တို့ခုနကဗုဒ္ဓရဲ့ဘေးကတာတည်တည်ချာချာစီးနေစနစ်နဲ့လောက်ပြီးသွားပြီဆိုရင်တော့အကဲကိုလူတွေကျုပ်ရဲ့ဟိုအမေရိကန်ရောက်နေနေဂျပန်ရောက်နေနေညီမดูๆဖြစ်နေပါဗျာเนาะဖြစ်နေပါပါအဲ့လိုဖြစ်နေလို့ရှင်ပြောပါတော့တကယ်ပြောပဲရှင်ဟဲ့ထဲရတာเนาะညီမအဲ့လိုဖြစ်တဲ့အခါကျတော့ဘောကအိုးနေလဲပြောလို့နေနေရလဲပြောနေပါပြောနေပါဗျာသမမအောင်ကအဲ့လိုနေတာပဲဗျာဟုတ်တော့ဘောတကယ်ဆိုတော့သမီးတယောက်ကြာတော့တာဆင်းရတယောက်သမီးနဲ့လည်းပဲဘယ်လောက်တွေ့လို့လဲเนาะတွေ့ရရှင်ဟုတ်ရလို့သူကစိတ်ကပူခါရောက်တယ်ဟုတ်တော့လားတော့ဟုတ်နေတယ်မတွေ့ဘူးစကားလေးတော့ပြောရတာပေါ့တော့ပြောရတယ်ပြီးရပါရဲ့ဒါလည်းတော့ပြီးတော့လည်းပဲအဲသူတို့လိုရတဲ့ဟာသာလည်းပဲကိုစားလောက်ကလည်းပဲဟုတ်တော့လည်းပို့ပေးနေရဆဲကြတော့ဟုတ်တယ်ပါတော့အဲတကယ်လို့ဒါအဲပြီးလေးနေရလို့ပြောကြတော့ဒါဆွေမျိုးပိဋကပဲရှိတယ်နော်ပြန်ပါဗျာก็ชื่อสุภโยก็ชื่อนะครับแต่ไม่รู้ได้อยู่คุณน่ะก็พุทธบิดาก็ไม่รู้ใช่มั้ยสุภโยตัวก็อติมันเนาะไม่รู้ป่ะเนาะใช่มั้ยครับตู่งามวยท่าได้ถูกต้องล่ะเนาะใช่มั้ยไอ้ลวยงาแล้วตู่ปิสุท่าได้เออตัวแล้วงาก็ปิสุน่ะพอป่ะเนาะถูกต้องครับอ๋อไอ้หลูမျိုးเนี่ยถ้าตะโลตะคู่ที่อติปะขะขึ้นไล่ตาบลาเลยโหเนาะถูกต้องครับปฏิบัติขึ้นไล่ตาลาไปไปเอ่อตัวนี้เนี่ยขอตะมี้รู้ขึ้นมาครับครับมาครับโอ้โหเนาะเออบรรลุว่าดาพอได้มาขึ้นดาสวยมิ้วไปเตยตะกาเข้าถูกป่ะเนาะครับมหามูรู้แล้วรู้แล้วว่าเนาะครับครับตัวเราบ่ปอกตีรู้ไอ้นี่สิทีเข้าถูกป่ะเนาะครับเออปอกตาไปสวยเนาะเออโหดขึ้นတော့แหละเนาะใช่มั้ยครับญาติขึ้นต่อมาเนาะใช่ครับเออคุณน่ะว่าที่พุทธบิดาก็เป็นป้องอยู่ยาออกมาแหละเนาะใช่มั้ยครับพุทธบิดาก็แล้วตัวพุทธบิดาขึ้นตากูก็อาจิณเนี่ยแหละมันนี่แหละมันเนาะครับเออมันนี่ဆိုกูก็แลมันนี่แหละဆိုเช่นเนาะตัวกูที่ตองลงแล้วไม่เข้ากูกูว่าตู้โหไปกินลงหมดรู้ไปไล่ตาแล้วไม่เข้ากูโหดป่ะเนาะใช่มั้ยအဲ့လိုဆိုသူအကြောင်းနဲ့သူအကြောင်းနဲ့လောက်ကြတာဆိုတဲ့အခါကျတော့အခါတည်းအကုန်လုံးကလည်းပဲဘလို့မှမဖောက်ပြန်ကြတော့ဘူးဆိုရင်ပြောနေပါဗျာပြောနေပြောနေတော့ဗျာပြောတာပေါ့ဥပမာအကျုပ်ရဲ့နှိမ့်လဲဥပမာမသိပါဘူးမသိပဲတဲ့တခါကိုယ့်ကိုယ်ကိုပြန်ကြည့်လိုက်တာပေါ့နော်ပြန်ပါဗျာကိုယ့်ကိုယ်ပြန်ကြည့်လိုက်တော့ဥပမာခင်ဗျားတို့တွေကလည်းဟောဟာဗုဒ္ဓရဲ့ဘိသတ်တွေဖြစ်နေတာနော်ပြန်ပါဖွဲ့ထားလိုက်တာတော့မဟုတ်ဘူးဒီမှာခွဲထားသေးတာမဟုတ်ပါဘူးဗျာဒီကနေ့ပဲကလနာတွေကိုအဲ့လိုမျိုးလို့ရှိရင်တော့လိုက်နာချရပါဗျာတဲ့သူတို့လည်းမပြောပါဘူးเนาะဒီမှာဗျာအဲမပြောဘူးလို့လည်းခင်ဗျားတို့ကလည်းခင်ဗျားတို့လိုက်နာချင်တာလိုက်နာဟုတ်တော့လားเนาะဒီမှာသူတို့လည်းသူတို့ပြောချင်တာပြောဟုတ်တော့လားเนาะအဲအဲ့လိုဆိုတဲ့အခါကျတော့အမေယူကရှိနေဟုတ်လားဒီမှာဗျာအမေယူရှိနေဆိုတော့ခင်ဗျားတို့ကလည်းပဲဟိုရွာဒီရွာဟိုရက်ဒီရက်ဒီคนမျိုးတွေလူမျိုးတွေဖြစ်နေနေချထိုင်ကြတာပဲเนาะจริงๆครับแกยุ่นี่น่ะบาทุเลยด้วยตะเกะกูเว้ยดาติตุรีเนี่ยเนี่ยน่ะเปียวเสียบ่รู้สาမျိုးผิดอ่ะเว้ยหุล่ะผิดครับครับแกไอ้ลูกผิดนี่ล่ะครับเนาะจริงๆแกยุ่ก็ดอเรณีเลยเดี๋ยวแท้จริงๆเดี๋ยวได้ดอเรณีหมดลูกรู้ว่าดอเรณีเนี่ยไส้ก็เราเลยติตุรีရှိน่ะหรอล่ะရှိอยู่ครับรู้อย่างว่าลูกเนี่ยเบลูဟုတ်တော့မန္တလေးလူတွေကဘယ်လိုဥစ္စာတွေရတော့ဟုတ်တော့ပါနော်ရှိနေတာပေါ့တော်တော်မန္တလေးဆိုတာကနီနီတားလေးပါမဟုတ်ဘဲတခြားစီပဲဟာတော့ဟုတ်ပါတယ်ဗျအဲ့လိုဖြစ်တာဗျာနော်ဟုတ်ပါတယ်အဲ့ဥပမာပြောကြလို့ဆိုရင်တော့အဲမာဝါဆိုတော့ကြောက်ကြရနော်ဟုတ်ပါတယ်မာဝါဆိုဆရာလေးတို့နဲ့လည်းပြီးကျွမ်းနေတာပေါ့နော်ပြီးပါတယ်ပြီးကျွမ်းနေတာဖြစ်တဲ့အတွက်သူကဘာဖြစ်ချင်လဲဘာဖြစ်ချင်လဲဆရာလေးကဘာဖြစ်ချင်ဦးဘာဖြစ်ချင်ဦးပေါ့နော်ဟုတ်ပါတယ်အဲ့လိုဆိုတဲ့အခါကျတော့ဟိုရင်းလိုပဲဒီတော့ရန်နီတော်တော့ကျွတ်ရဲ့ဒီတကားရဲ့တပည့်တွေပေါ့နော်အဲတော့သူရဲ့အန်ဒီအောင်အဲဟိုလူဘူးလူလဲတော့တောင်းညတော့ဘာမီးတောင်းဟုတ်တယ်သူတင်စိန်တော့ဘုန်းလိုက်တော့အန်ဒီတောင်းအန်ဒီစိန်ဘာကြီးကြဲသူတို့လေဒီမှာအဲစားဖို့လူကြီးမထည့်ရဘူးဘာညာဟုတ်ကဲ့ဟုတ်ကဲ့လို့တော့ဟုတ်ပါတယ်ရှောင်းတယ်လည်းကော်ကြည့်ရုပ်ကဘာမှမပြောဘူးသူတို့ကတော့ခရီးရဖြစ်နေကြတာအဲ့ဒီကျိုးရအမြဲကြီးကြီးကြငိုလဲလို့ငိုတကယ်တော့ဒီလိုတရားကြီးတောင်းတာတော့
对面的呀，好了。对吧？对呀，就别在这个说边考点，边考点。好的，这家里这边是还是有点往后的啊，对吧？哦，哎，路过的，哎，路去的呀，喏，你到了没？哎，路没有路去的啊，哦，去不一样的过来，去哪不一样的过来？比如说那个，第五条边的什么什么？แค่เลยที่เขาวิชาของอาญาเนาะจริงเหรอเนี่ยเขาเลยจะมาถามมันในรูปเทนในรูอะตัวมันในรูปอะเทนเนี่ยมันมาหูรูปสวยจังย่อหายหมดเลยจริงเหรอเยอะเลยขาดเจอเราจะขาดเยอะเลยไม่อยากนะขาดเยอะเลยไม่อยากแต่หูรูปเยอะจิตรูปเยอะนะเขาจ้าได้ขนาดจ้าหลายเอาหรือจ้ามาด้วยกูบอกเลยเดี๋ยวเอวเย็นเดี๋ยวสุดจะมาด้วยเนาะเดี๋ยวเอวเย็นสวยเนี่ยสีที่ชอบถ่ายที่ว่าเนี่ยเทปกูเข้าเดย์เราพูดอะไรสักเลยเทปกูเข้าเดย์แต่มันเปลี่ยนไหนหูหนอเข้าไปเนี่ยเจ้าสิคู่นี่จ้ะเนี่ยญาณเนี่ยก็จะเอ้อน้าเราท่องน้าเราหาน้าหลู่ที่เราบอกเลยพี่อาชิมคู่ว่าโลกเลยเออดูพวกเราเนี่ยบอกเลยซะเอาอย่างเนาะพี่อาว่าสูนี่ว่าสิคู่มาบ่เนี่ยไอ้เราบอกได้ได้เนาะถูกป่ะครับสูรู้แล้วตู้ตู้เนี่ยสึกกะหาก็ตู้เนี่ยตะเก้อลุลุเตอะอเส้นสีที่ยอกสูไม่ด้วยผู้ดีหรอกถูกป่ะเออด้วยก็ได้ขนาดเนี่ยเนี่ยยกตัวละพอเนาะยกบาพี่เออจ่ายเนาะเลยโมยกตัวมาว่ะเนาะโมยกมาเออรู้ผิดอ่ะว่ะเนี่ยเนาะจริงมั้ยเออตะเกยได้สวยเนาะตู้ตาไม่เปลี่ยนไหนรู้สวยจุดรู้ជីดาวไม่ជីเจนเนาะเนี่ยมาถูกป่ะถูกป่ะเนาะจุดรู้จ้องเลยมาลาเจนเนาะเนี่ยมาถูกเนาะถูกจ้ะเออผิดป่ะสู้เปลี่ยนไหนก็สู้เปลี่ยนไหนก็นี่เจอเนี่ยก็นี่แหละตัวรู้แล้วไอ้ปิ่นจริงนี่ยาจ๋าป่ะครับถูกต้องเนี่ยเนี่ยပြောနေတာလေဟာဒီဒီဒီပြုပြောနေတော့เนี่ยတော့ပြောနေတာလေဟာကြားဟုတ်လေတော်တော်ကောင်းတော့ဟုတ်လားပြန်ပါဗျာအဲ့ဖြစ်တာပါလားမတော့ကျွတ်တော့လည်းတို့အိမ်နေသွားနေနေတာဟုတ်တာဆိုတော့ပြုလေးရတယ်အဲကျွတ်တော့တော့အဲ့လိုတော့မဖြစ်ဘူးပေါ့နော်ဟုတ်ပါဗျာတတိယညနေ့လည်းဆိုရင်သူအကုန်လုံးလုပ်ကူပြုကူပြီးဆိုတော့ဒီချွင်းရဆန်နိုင်လို့ပဲဆိုတာဆန်နိုင်ရင်းသူကသူကတတိယကြည့်နေပြီးဩအန်တီရဲ့အသက်တက်ကြီးရဲ့ဆန်နိုင်ရိုးပုံမှန်ချိုးတာတဲ့သူ့ဝက်စားလည်းသူလျှော်တာသူကအစောပြန်နှားတာလေးရှင်ပြရလဲအိုးလျှော်လေးကိုနှားတော့နှားတာနိုင်ငံကြီးမရဲ့လို့ဒါဆုံထောင်၅ထောင်ပေးရငမျောတာဒီပေါ်ရောပဲဆန်လေးကလည်းရှိလာပြီဆိုတော့လည်းနှားတယ်ဆိုတော့ဖြစ်တော့တာပေါ့နော်အဲ့ဒါလည်းဆိုတော့နောက်တော့ဟုတ်တယ်ဒီတိုင်းရခရင်နဲ့ဒီလိုအိမ်ကတော့80လောက်ဖြစ်တော့ပဲဟုတ်ကဲ့ဒီတကယ်ကြတော့ဖြစ်တယ်ဟာပဲဗျနော်ဟုတ်ကဲ့ဗျာကျုပ်တို့30ပဲဆရာတော်ကြီးဆိုတာလေမင်းကောမှာရှင်ပါဗျာအဲ80လောက်ရှိနေပြီရှင်ပါအဲ့ဒါလည်းသူတင်ကသူလျှော်တာပဲဩအဲနောက်ကြတဲ့ခါကျတော့အဲ့30ပဲဆရာတော်ကြီးနဲ့ဒီဥယျာဉ်ဓမ္မလို့ဆိုတော့မဂ္ဂင်ဆရာတော်ကြီးကမတည့်ဘူးရှင်ပါအဲမဂ္ဂင်ဆရာတော်ကြီးနဲ့30ပဲဆရာတော်ကြီးဆိုတော့ငငယ်တော့ကတော့ဆရာတို့တပည့်ရှင်ပါဆရာတို့တပည့်ဖြစ်တဲ့အတွက်30ပဲဆရာတော်ကြီးရဟုတ်30ပဲကြွားပါရောက်ထိုင်တာအဲအဲ့ဒီကနေပြီးတော့သူကြောင်းထိုင်တာကသူ့ကိုကြောင်းအပ်သွားတဲ့ဘုရားတွေပြောတယ်ညီမဗျာဒီကြောင်းကိုတဲ့ငါမဲမအပ်ချင်ဘူးကွာပေါ့ညီမဘာလို့ဆိုတော့မင်းကလဲဝဲတယ်ပေါ့ဟုတ်နော်ညီမဗျာငါမွေးစားထားတဲ့လူလေးနှစ်ယောက်ရှိတယ်ပေါ့ကိုရင်လေးညဟုတ်တယ်ညီမဒီကိုရင်လေးတပါအာကြောင်းပေးခဲ့ချင်တာလို့ပြောတယ်။ညီမ။အဲ့တော့မင်းကအဲ့ဒါကိုဂတိပြုထားမှာပေါ့။တို့တကယ်အရွယ်ရောက်လာပြီဆိုရင်ဒီကြောင်းကိုတို့ပေးခဲ့ပါမယ်လို့ဂတိတောင်းလာ။ညီမ။ပြောလဲဂတိပြုလိုက်တာပဲ။ညီမဗျာ။ဂတိပြုလိုက်တော့ဒီလေးတွေကိုတော့စာတင်လိုက်ထားတာပဲပေါ့နော်။ညီမ။စာတင်လိုက်ထားတာကျုပ်မန္တလေးစရောက်တဲ့ကြောင်းပါ။ဟုတ်။တို့ကအဲ့တော့ဓမ္မစရိယထံရောက်နေကြပြီ။ဟုတ်ကဲ့ပါဗျာအဲ့ဒါတော့နှစ်ပါးပေါ့တော့ညီကိုအရင်နှစ်ယောက်ဟုတ်တော့ကျေးဇူးပါဗျာအဲ့အကြီးဖြစ်တဲ့ပုဂ္ဂိုလ်ဓမ္မစရိယအောင်တော့ဗျာကျေးဇူးပါဗျာဓမ္မစရိယအောင်တော့စာသင်တိုင်းကနေကျင်းခဲ့တော့ဆိုတော့ခေါ်လိုက်တာပေါ့ဗျာကျေးဇူးပါဗျာအဲမင်းဒီကြောင်းကိုနေရမယ်နာမည်မင်းဆရာမင်းတို့မွေးမြူခဲ့တဲ့ဆရာကဂတိပြုထားခဲ့တာကျေးဇူးအဲ့တော့အမေနေရောဆိုတော့ဒါသူကနေပြီးတော့တော့ထွက်တော့တာပေါ့ဗျာရှင်ပါဗျာမင်းကအဲ့ဒီမက်ဂျင်ညာကိုထွက်လာတော့လားရှင်ပါအဲဆန်တဘုံလို့
အစီတဖုံးတို့ဆန်တဲ့အိတ်တို့တန်ပေါ့ဗျာမင်းပါဗျာညာအဲ့လိုမျိုးလို့ထွက်လာအဲ့ဘုံကြီးကနေဦးဒီမှာအဲ့ဘုံကြီးကကြောင်းနေထွက်ကိုပြေးသွားတာဟုတ်မကောက်ဘူးသွားတယ်ဒီမှာမကောက်ကနေမှတခါရန်ကုန်သွားနေတယ်ဒီမှာဗျာရန်ကုန်၆ထပ်ကြီးကြောင်းနေဖက်သွားနေတယ်နော်ဒီမှာသွားနေရင်းနဲ့မှာတခါသူ့ကြီးကလည်းအောင်များပါဗျာဒီမှာဗျာဓမ္မစီရအောင်သူ့ကြီးရဲ့ပညာသာမီးတယ်အဲအဲ့ဒီသူ့ကြီးကိုတော့အဲနင်းကိုလို့တော့နင်းမလုံနဲ့ညီမဒီကြောင်နင်းယူခုယူပါပဲမင်းတို့ညီကိုနှောက်ကိုပေးခုပေးရမယ်ဆိုတော့ညီမအဲသူ့ကြီးကိုအခါကြောင်အပ်လိုက်တော့ပါဗျာဟုတ်ကြောင်အပ်တဲ့အခါကျတော့အဲသူကတော့အဲ့လိုမင်းကောင်းဝင်ထွက်နေတာပေါ့နော်ညီမဗျာထွက်နေတာဆိုတဲ့အခါအေးစတဲ့အဲ့တဲ့စီတဘောကတစ်နှစ်လားမကြည့်ဘူးဗျာဒီဟာညီမတစ်နှစ်လားတစ်လလားတော့မသိတော့ဘူးလေညီမဆက်အဲ့လိုဆိုတော့လည်းပဲကိုယ်ဆရာတော်ကြီးကဒီလားရှင်နေအများကြီးရှိတာဟုတ်ညီမဒီလားရှင်ဆရာတော်ရှိတာဆိုရင်အဲ့တော့အဲ့ဒီတွေကလည်းဟင်းကွက်တွေပို့တော့ဗျာအကြောင်းညီမဗျာသူတို့စွန့်စားပြီဆိုရင်ပေါ့နော်ညီမအဲဟင်းကွက်တွေပို့ပြီလို့ဆိုလို့ရှိရင်သူကြိုက်တဲ့ဟင်းဆိုရင်တော်တော်ကြိုက်တယ်အဲ့လိုညီမတော်အစားကြမ်းနေဖို့ကြီးပေါ့နော်ဟုတ်အဲသူကြိုက်တဲ့ဟင်းကိုဟိုဘုန်းကြီးကနိုင်ပါအောင်ဆိုရင်ဟုတ်ဟုတ်ပြန်ပါအဲ့လိုဆိုရင်တော့ဟင်းခွက်ကိုရှေ့သူကြိုက်တဲ့ဟင်းခွက်ကဒီနေ့ကိုရှေ့ရအောင်ပေါ့ဗျာပြန်ပါဗျာဟိုဘုန်းကြီးကလည်းနောက်ဆုံးဝေးကြတဲ့ခါကျနော်သူကငါတော့ငါရှေ့မှာဘယ်နှခွက်နဲ့ပဲငါစားတော့မယ်ပြန်ပါဗျာသုံးပြထားတာဆိုတော့ဘယ်လိုလဲသူကလည်းသာရှာတာပေါ့နော်ညီမဟင်းခွက်တွေအများကြီးရှိမယ်ဟင်းခွက်တွေအများကြီးနေမစားရအောင်ဟုတ်အဲ့လိုအဲ့ဒီငပုတ်ပြားတို့ဘာလို့လဲတိတ်ကြိုက်တာ哦ညီမဗျာအဲမင်းငပုတ်ပြားတွေစားလာတယ်ညီမဟိုရောက်စားတော့အဲ့လိုပေါ့ဗျာဟုတ်ဟုတ်အဲ့ဒီရှာတော့ရက်လဲတကယ်ကိုသူကလဲတရားတွေကိုလိုက်နေတယ်ပုဂ္ဂိုလ်ဆိုတဲ့အခါကျတော့ညီမအဲသူကလဲတကယ်ကိုရှောက်တာဟုတ်နောက်ဆုံးဝေ့ကြတဲ့အခါကျအဲ့ဘုန်းကြီးတော့ရံဖြစ်တာလေ။ဟုတ်တယ်မ။တို့ကပြောဆရာတော်ကြီးအဲ့လိုရရံဖြစ်မနေနဲ့တို့တို့ပြောပေါ့နော်။ညီမဗျာ။ဟဲ့။ကိုကနေရံမဖြစ်ဘဲလုံးပါတော့ကွာတဲ့။ကိုကနေတိတ်တိတ်ပြီးမလာနဲ့ပေါ့ဗျာ။ညီမဗျာ။အဲ့ရံဖြစ်ဘဲနဲ့လုံးပါတော့။အရံဖြစ်တော့လည်းဘယ်လိုလုံးပါတော့လို့။ तू ကရံဖြစ်လိုက်တိုင်းကိုကနောက်ဆုံးလိုက်။ तू ကရံဖြစ်လိုက်တိုင်းကိုကနောက်ဆုံးလိုက်။နောက်ကိုဆုံးကြရမရှိတော့ဘူးဆိုရင်ဘယ်လိုလုံးပါတော့ဆိုရင်။ညီမတကယ်ဆုံးကြမရှိရဲ့နောက်ဆုံးကြတော့သူလည်းအဲ့ဒီကြောင်းအနေကိုထွက်ခွာသွားတာဗျာ။ရှားပင်တိုင်းဆိုတော့သူ့လူပါးတွေရှိတာနော်မိပါးတွေရှိရဆိုတော့အဲ့ရှားပင်တိုင်းပါပဲသူသွားနေရောဗျာနော်။ညီမဗျာ။အဲ့ဆိုလိုတာတော့ရဲ့အဲ့ဒီဆရာတော်ကြီးနဲ့ဒီပင်မဆရာတော်ကြီးနဲ့ပေါ့နော်။ညီမအစတော့သိကြိုက်တာ။ညီမတကယ်ဆရာတော်ကသူတို့ကဓမြကြောက်ရတယ်။ဟုတ်။ဒေသာဘူးဗျာ။ညီမဘုန်းကြီးလေးတိုက်တာပဲမင်းကတော်ရမရှိသေးဘူးရဲစခန်းမရှိသေးဘူးအဲ့ဒီတော့ဟုတ်ဟောတီဗီတကအောင်သားပြီဆိုမှတီဗီတကအတွက်ရဲစခန်းကိုမင်းကချပေးထားတာဟုတ်ဒီမှာအဲ့ဒီတိုက်တယ်မင်းကပါတော့လေဒီလားရှင်ကြောင်းကြီးလည်းခဏခဏတိုက်ပဲဓမြားလေးဟာကြောင်းပြန်ရှိတာပါမဟုတ်တာဟုတ်လားဒီလားရှင်ကလည်းဘယ်နဲ့လောက်တာပါမဟုတ်တာဆိုတော့ဟုတ်ပါဘူးဘုန်းကြီးလည်းကြောက်ဘူးလေဘုန်းကြီးကလည်းပုန်းနေရတာပါဟုတ်ကြပါဗျာအဲ့ဒီ30ရွေးချယ်တော်ကြီးကမပုံဘူးဟုတ်30ရွေးချယ်တော်ကြီးကိုအားကိုးတော်ဗျာညီမအဲနောက်တပြားမတိုက်တော့ဘူးရဲစခန်းနေပါလေလဲမင်းကောင်မှာရှိနေပြီလို့ဆိုတဲ့အခါကျတော့မတည့်တော့တာဗျာဟုတ်အဲတက်က80ကျော်လေးတော့ဟုတ်အဲ80ကျော်လေးဖြစ်ပြီးမတည့်တော့ဆိုတဲ့အခါကျတော့ဟောဆိုတော့ क्वे သွားရောဗျာနော်အဲလိုဖြစ်သွားတာဗျာနော်ညီမဗျာအဲဆိုလိုတာတော့ဖြင့်သူတို့စီမှာပါမစီတာဟုတ်ပါဘူး။အဲ့ဒီဘုန်းကြီးကဝါပြဲဆိုလို့ရှိရင်နေတိုင်းနေတိုင်းတပါယုံကြီးပါ။တရားပြတယ်။ဟုတ်ပါတယ်။နေတိုင်းပြတာ။ဟုတ်နေမှာပြတာပေါ့ကို။အဲ့လိုပဲရှေ့ဘက်ကဒီကျွန်းထဲကအဲသူတို့အိမ်ထဲရေတွေဝဲနေလို့မလို့မင်းကလာပြီးတော့တော်ရွေးနေပဲဆိုပြီးတော့နေတဲ့အဖိုးကြီးတွေကိုခွားကြီးတွေကိုတိတ်ခွားကြီးမို့လို့တန်းသားတွေလို့60တွေကလည်းအိမ်မှာလည်းဘာမှလုပ်ရတာမဟုတ်တာဆိုတော့ဒီလက်ရှင်ကြောင်းတွေကိုလာနေတာပေါ့ဗျာ။ညီမဗျာ။အဲအဲ့ဒီသူလက်တရားအထုတ်ကြတာ
အဲ့ဒါလည်းအာထုတ်ပေါ်ရနာဒီမှာအဲ့အဲ့လိုတော့တွေချာလို့ရလဲအာထုတ်တယ်အဲ့လိုမျိုးလောက်တယ်အစားတော့နည်းနည်းလေးပြီးလဲလို့ဖြစ်နေအဲ့ဘုန်းကြီးကအကူလျှောက်ပြီးလျှောက်ပြီးတဲ့ဆိုတော့ပြီးလဲတာပေါ့နော်ဒီမှာလေနောက်ဆုံးပြေးကြတဲ့အခါကျတော့ဒါလည်းလျှောက်ပြီးမဟုတ်တော့ဝင်တယ်ကဲကိုယ်ချိုင်တဲ့ကူစားမယ်ဆိုတော့အဲ့ရှားပြတဲ့ကဒီလားရှင်တယ်ဝယ်စားဆွန်းတစ်ချိန်တစ်ချိန်လာပို့လို့ခိုင်းတော့တာပေါ့နော်ဒီမှာဗျာအဲသူကလေးနဲ့သူပဲစားတော့တာဗျာ။ဟုတ်။တဝိုင်းနေတော့စားတာပေါ့။ဒီမှာဒီမှာ။ဒီကျင်းကနေသူများမကူးဘူးပေါ့ဗျာ။ဒီကျင်းကနေ။ဟုတ်တယ်။ဟုတ်။ပုံကုန်းကြီးကတော့အဲ့လိုမဟုတ်ဘူး။သူနိုင်တာတွေများလို့ရှင်။အဲ့ဒါကလို့ရွှေ့တော့လား။ညင်မှုရဲ့အဲ့ဒါညူရဲ့ဟုတ်ကဲ့။ဟုတ်ကဲ့။ဟုတ်ကဲ့။သူများတော့ကြားဘူးလား။ဟုတ်လား။ဆိုးတယ်သူကတော့ခိုင်းလို့။ဟုတ်ပါ။အဲ့လိုမျိုးလို့ဆိုတော့แต่พุ่นยีนบ่าเหรอเนาะจริงป่ะพุ่นยีนบ่าสรอาแต่80แล้วရှိနေพุ่นยีนบ่าสรอลนติ่ญะบีเนี่ยมาบ่ฮู้ล่ะถูกป่ะเด้ยอลนติ่ญะบีเนี่ยมาอยู่บ่ติ่ญะฮู้เนาะจริงป่ะเออไอ้พุ่นยีเจ้าย่อมาณีเด้โหเจ้าใหม่พุ่นยีก็ตุเจ้าลิ้นเนี่ยตุไตเข็งเนี่ยตุณีเด้ใช่มั้ยนะบ่เนาะอ๋อฮู้เนาะญาเบ้สรเนาะคะเรကျမပဲကြီးအောင်ပါ6တိုက်ကလေးကြီးပေါ့ဗျာ။ဟောကျမ6တိုက်ကလေးကြီးပေါ့မှာထိုင်ပြီးစကားပြောကြတယ်။ကျမအဲပြီးသားပြီဆိုလို့ရှင်တော့ကိုယ်ကလည်းအရာဝင်ကြပေါ့နော်။ကျမဗျာ။ဟောအဲ့လိုဖြစ်တာပေါ့နော်။အဲဆူလို့ရတော့ရှင်တဲ့ဘူးဗျာနော်။ဘုန်းကြီးရှင်ဘုန်းကြီးမိသားချင်းတူတယ်ဟုတ်လားနော်။ဟုတ်ပါဗျာ။တူမယ်။ဒါနဲ့မတဲကြ။တူမယ်မတဲဘူး။ဟုတ်နော်။အဲအဲ့လိုမှဖြစ်ဖို့တော်တော်လူလား။တကယ်လားဗုဒ္ဓဘိဒ္ဒဆိုရင်ဘယ်တကယ်ကိုတင်ပြနေပါနော်တင်ပြပါပေါ့ဗျာဟုတ်တယ်တကယ်ကိုတင်ပြနေပါအခုတော့အဲ့လိုဘုန်းကြီးတွေလည်းမတင်ပြဘူးမိသားစုတွေလည်းမတင်ပြဘူးဟုတ်တော့ဟုတ်တယ်ဗျအဲ့လိုပဲပဲကျောင်းတိုင်းနဲ့ပဲဟိုနဲ့ဆွာလည်းမတင်ပြဘူးဟုတ်တော့တကယ်ဦးစိတ်ဓာတ်လို့ဆိုရင်ဟိုကြီးလားပါသူကြောင်းတဲ့ခုကြီးတင်တဲ့ကြောင်းရဲ့ဥပ္ပဒါပေါ့လားဟုတ်တယ်ဗျာဟာသူကအဟောက်တွေနဲ့အငေါက်တွေနဲ့အရိုက်ပုတ်တွေနဲ့ဟောတော်လေးရှိတာပေါ့လားရှိခဲ့တာပေါ့ဗျာတခါတော့အဲသူကြောင်းမှာနေသွားခဲ့ဘူးတဲ့ခုကြီးကဟိုကြောင်းထိုင်နေပြီပေါ့နော်ညီမအဲ့ဒီရွာကြောင်းထိုင်နေတဲ့ရွာကိုသူကလည်းဘာခင်းစားတယ်လည်းမပြောရောက်သွားတယ်ပေါ့နော်ညီမဟိုညက်ဆူတော့တာလေဟုတ်သူ့ပေါ့နော်ညီမလာခဲ့နေလို့ဆိုမျိုးလို့ပြောတော့တာလေဟုတ်နော်ဒီမှာဘောဆိုသူ့အပြောခံရတာပေါ့ခင်ဗျအဲသူ့အပြောခံရတာလို့ဘောလို့သူမုန်းနေလို့ဘောလို့ဟုတ်တယ်သူ့ဒီလာတဲ့ခါကျသူပြောပြလိုက်တာပေါ့ဟုတ်တယ်ဟိုအဲ့လိုဖြစ်တာဗျာနော်ဟုတ်တယ်ပေါ့တကယ်တော့ဒီပေးကဟာတတို့ကိုလိုလာလို့ပြောချင်တယ်နော်လိုလာပေါ့ခင်ဗျာသူတို့ဆိုရင်ဘုန်းကြီးချင်းဘုန်းကြီးဆိုတပေးကထဲလို့တော့ပြောမှာပေါ့နော်ပြောမှာပေါ့ခင်ဗျရဘူးအဲ့တော့ရုပ်အနေနော်တကယ်ကိုဗုဒ္ဓဘိဒ္ဓဖြစ်အောင်ကတော့လုံမကြမယ်နော်ဒီလိုကြိုးစားမှာပါဗျာဟုတ်တယ်လုံမကြမယ်ပြင်ပါခင်ဗျာဗုဒ္ဓဘိဒ္ဓထဲကပထမဆုံးဘိဒ္ဓအရေးအချင်းဖြစ်တဲ့ဒီကံရဲ့ဝိဘက်ရဲ့ကိလေသာရဲ့လဲဘုံပေါ့ဗျာနော်ပြင်ပါခင်ဗျာအဲလွန်ကျူးတဲ့ဟာတစ်ခုကိုလောက်ရင်လဲအဲလောက်တဲ့လူစီမှာလွန်ကျူးချက်ဟာจังเนี่ยผิดดีวิจังเนี่ยครับผิดดีวิจังเนี่ยมาတော့ลွန်ยูดงก็တော့ตูลွန်ยูท่าราผิดแต่ด้วยไม่คันไหนลงหมดโตมาเปลี่ยนเนาะต้องเปลี่ยนน่ะบ่เนาะครับเอ้อถ้ายงรู้แล้วเว้ยลွန်ยูดงก็တော့ต้องเปลี่ยนน่ะสรุปไม่คันไหนต้องเปลี่ยนน่ะสรุปกูก็ไม่ลွန်ยูดอกไปเหมือนรู้แล้วเว้ยกูมาไอ้ยงอ่ะที่ต้องเปลี่ยนเนี่ยหายีสิทธิ์ถ้ากูสิมาชื่อนี่ล่ะสรุปครับအဲ့ဒီအာယုန်နဲ့တွေ့ပြီဆိုရင်လူကြည့်ရတဲ့စိတ်တရားဟုံးဟုံးနဲ့ထလာတာ။ဒီမှာထလာပါဗျာ။ထလာပြီဆိုရင်မတည့်ပြန်တော့ဘူးဗျာ။ဟုတ်ကဲ့ဒီမှာဟုတ်ကဲ့ဗျာ။ဘာလို့မတည့်တာလို့ဆိုရင်တော့ကိုယ့်ရဲ့ဒီဘရင်ဖြစ်မှာ။မှန်ကဟုတ်တယ်မှန်လို့ပဲပြောရမှာပေါ့နော်။ဟုတ်ကဲ့တူပါ။ပြီးတော့လည်းကိုယ့်ကိုယ်ကိုသိမ့်ပိုက်ထတာဟုတ်ဗျာနော်။ခုနကဒီပြည့်တဲ့စိတ်ကလေးပေါ့နော်။ဒီမှာ။ကဲအဲ့ဒီဟာကိုရွတ်တော့နေတော့ပြောင်းဖြောက်ကြပါဗျာ။ဒီမှာပြောပါဗျာ။ပြောင်းဖြောက်ပြီးသားပြီလို့ဆိုရင်တော့တဖြည်းတဖြည်းနဲ့အဲ့ဒီဖြောက်ကနေပြီးတော့နောက်ဘယ်ဟာကုသိုလ်လည်းတို့ဖြောက်မှာအင်းပါအပတိစိတ်တာလည်းဖြောက်မှာအင်းပါဗျာ
စာရွတ်တာလည်းဖြောက်မှာဟာနဲ့ဟောဆိုဖြစ်ဖြစ်လာတာပေါ့ဗျာဖြစ်ဖြစ်လာပါဗျာတကယ်ကိုအဲ့ဒီအတိတွေတိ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 လာပြီဆိုရင်ဟောအဲ့လိုအတိတွေတိပြီးသွားကြတယ်ကိုပိယိတ္တပေါ့နော်တမန်ပါအဲ့ကိုပိယိတ္တကတော့တကယ်ကိုညီညွတ်မှာမဟုတ်လားဗျာနော်တမန်ပါပေါ့ဗျာအဲ့အဲ့လိုမျိုးလို့ဖြောင်းလောက်ကြပါလားညညရပြောစရာကြီးပေါ့နော်အရှင်ဘုရားတကယ်ပြောစရာကြီးပေါ့ဟုတ်ပါဗျာဟုတ်တယ်ဒီသားလေးမှာညညလည်းပြောစရာပဲဟုတ်တယ်အတိုင်းဝိုင်းအိမ်နာနေခြင်းနဲ့လည်းပြောစရာပဲဟုတ်တယ်အခုကအိမ်နာနေခြင်းမို့လို့အိမ်နဲ့လည်းဝေးရင်လည်းဝေးပါနော်ဟုတ်ပါဗျာဥပမာလို့ဆရာလေးကနေပြီးတော့ဒီမှာနေနေတယ်အဲ့ရန်ကုန်မှာပါရှိရဆိုရင်ငါအဲ့ဒါပို့လိုက်ပါဆိုတော့နှစ်ဖြန်လောက်ဆိုရောက်လာရောက်ပါလားဟုတ်တော့မှာเนาะအဲဒီကိုလည်းပဲပို့လိုက်ပါဆိုသူကဟိုရောက်နေဆိုတော့ပို့လိုက်လည်းရောက်သွားတယ်ရောက်တာပေါ့ဟာခက်တော့ဘူးဗျာเนาะဘာမှပုံမခက်တော့ဟုတ်အဲဆိုကြပါဆိုအခုဟိုအမေရိကန်နေပါလေရောက်နေတယ်ဆိုတဲ့သူတွေဒီဖြစ်စာအုပ်လေးတော့ပို့ကျင်တယ်ဆိုဖြတ်ဆွေရလိုက်တာ ਨੇ ဟုတ်ပြီဟိုရောက်သွားပြီမဟုတ်လားဟုတ်ပြီမှာကုစားဟုတ်ကိုထုတ်ချီပြီးသလားဘယ်လိုလုပ်ပြီးသူစီပို့ရမှာမသိဘူးလို့ဟာတစ်ဆောင်မဖြစ်ဘူးမဖြစ်တယ်ဖုန်းလေးရိုက်ပို့လိုက်ရောဟုတ်တယ်အဲ့တော့ညာလိုက်တာတော်တော့ကိုလူတွေဟာတော့ဖြစ်ရင်ဒီပိဋကဖြစ်နေနေကိုတိတ်ကောင်းနေဟာတော့ကောင်းတဲ့အခြေအနေပေါ့ဗျာဘယ်ပိဋကဖြစ်ဖြစ်သူတို့တဲ့တော့တာတဲ့ထိုင်ကြတာဟုတ်ပါဗျာမတဲ့တဲ့ချင်းကြွယ်ရောကိုယ်ရောညာရောဟုတ်တယ်ခုနကဗုဒ္ဓပိဋကကတော့ဘယ်လိုမှမကွဲတော့ဘူးတကယ်ပါဗျာတကယ်ကပိဋကဖြစ်ပြီးသွားပြီဆိုရင်ပေါ့နော်တင်ပါဘယ်လိုမှမကွဲတော့ဘူးဆိုရင်တော့တကယ်ကိုသေးသွားတော့ဘာလဲဘာမှဖြစ်တော့ဘူးဟုတ်ပါဘူးဘယ်သေးသွားလဲဘာမှဖြစ်တော့ဘူးသူတို့သေးသွားလဲဘာမှဖြစ်တော့ဘူးဟုတ်ပါဘူးခင်ဗျာအဲအကြောင်းဒီလိုလေးကနေမကောင်းတာဆိုရင်ဘုရားပြည့်ကတ်ထဲနေလို့ပေါ့ဗျာတပည့်တို့ကဲဟိုကလည်းထောက်ပံ့ဒီကလည်းထောက်ပံ့ချက်ချောတို့ကလည်းထောက်ပံ့နေတာနဲတယ်များတယ်မဆိုဘူးတော့အဲ့ဒါလေးတွေရဲ့အင်အားလေးနဲ့ပျော်ရွှင်စရာလေးကတပည့်တော်မှာအားရှိခဲ့တော့ပေါ့ဗျာအာသိသိကြပါရဲဥပမာကိုကျုပ်တို့ဆိုလဲကျုပ်တို့လောက်ထားတာမရှိခဲ့တော့ဟုတ်ပါဘူးပတ်စံတပြားမရှိပါဘူးเนาะဟုတ်ပါဘူးမရှိဘူးမလို့လည်းပဲမလေးဟိုတူပေးဖို့လည်းဝင်မလေးဒီတူပေးဖို့လည်းဝင်မလေးဟုတ်ပါဘူးမပေးပါနဲ့လို့ပြောတာကိုအာနာလို့ပြောတာကိုကိုလည်းသူတို့လည်းပြန်လည်းမခံတတ်ဘူးရှင်မအဲ့လိုလောက်အထိကိုတယောက်နဲ့တယောက်ကစီလုံးနေကြတာဗျာဟုတ်ပါဘူးရှင်မခင်ဗျာဘယ်လောက်မျိုးတော်လို့လည်းမင်းသူတို့ကိုနေဘာမှမတော်ဘူးဟုတ်တယ်ဟုတ်တယ်အဲတော်လားဘာတော်လားဘုရားစီရနေပြီးတော့အတိအားသူစီလည်းတည်တယ်ကိုယ်စီလည်းတည်တယ်အဲ့ဒါဆက်ထွက်နေရပါဘူးဟုတ်တယ်ဗျာအဲ့ဒါဆိုပျော်စရာလေးဖြစ်သွားပါတော့ဟုတ်ပါဘူးဗျာကဲပျော်စရာဖြစ်သွားတာဟုတ်ပါဘူးဗျာဟုတ်တယ်ပြောရတယ်ကိုပီးတခင်းနဲ့ကိုပီးကပျော်ကြပါလေဥပမာမှာချောလို့ဆိုရင်လည်းအဲကိုအိမ်ထောင်နဲ့ကိုနေနေတာပေါ့နော်ဟုတ်ပါနေနေပြီမလို့လည်းပဲဟောဘုရားကြီးကဒီလိုချင်းရှာလေးတယ်ဒါဆိုတော့လည်းပဲตาเบลูยောက်นี่นี่ก็ว่าแต่คราวยินนี่นี่ล่ะครับยောက်ตั้วอองกูตั้วไปแล้วหอดเออแล้วทีนี้เราไม่ตั้วไงเสียลิก็บอกว่าเลยครับทีนี้เราทีนี้เราละขึ้นมั้ยทีนี้เราหอดเออถ้าซวยเนาะเราวนเลี้ยงเสียอีป่ะเนาะหอดป่ะครับตามาดีปี้ตะอัจฉินๆน่ะตู้กูกุญญามาโกแล้วตู้กุญญีท่าราสระโอ้อติไม่ရှိลูกရှင်ก็တော့ไปไล่ไหนมาแล้วเนาะหอดป่ะครับขอยินหนองมาเว้ยไล่ไหนมาอูเนาะหอดป่ะครับအဲ့လိုဖြစ်ပါလေ။အဲ့တော့အဲ့လိုမျိုးလို့ဘယ်လိုမှမဖြစ်တာပေါ့။ဘလို့ကောက်ထားတော့နော်။ဟုတ်ပါဗျာ။ပြောရှင်းပါ။အဲ့ဒါတကယ်ကိုဘုရားစီရရတဲ့ငိမ့်ချတယ်ဆိုရဲအရာလေးကိုကိုကနေပြီးတော့ဒီလေးဖြစ်လို့ဖြစ်သွားလို့ပဲနော်။ဟုတ်ပါဗျာ။အဲ့တတ်တင်စရာဒီအဲ့ဒါကိုပြည့်နေအောင်ကိုလုပ်ကြနော်။ဟုတ်ပါဗျာ။ဟုတ်ပြီ။ကဲတို့ကြတော့လို့နော်။ဟုတ်ပါဗျာ။ကောင်းလိုက်ပါ။ဆင်းရဲပြောင်းလိုက်ပါ။ကိုယ်ကတော့ပတ်ပါ။ဆိုရှင်ရဲ့